မင်းညာကရှင်မြိုင်ကစားတဲ့ထိုင်းနေဖလား16တင်းအစင်းရဲ့ပွဲစဉ်အဖြစ်အောင်တူရဲ့ဥတိုင်းထိုင်းနေအသင်းဟာဘူရီယန်ယူနိုက်တက်အသင်းနဲ့ရှင်မြိုင်ကစားခဲ့ပါ යි ဘူရီယန်အသင်းဟာဘောလုံးပိုင်ဆိုင်မှုအသာဖြစ်ဖိကစားနေခဲ့ပြီးပွဲကစားချိန်45မိနစ်မှာဥဆောင်ကိုစတင်ရရှိခဲ့ပါ යි ဥတိုင်းထိုင်းနေအသင်းဟာချီပါကိုပြန်လည်ရရှိရတဲ့အတွက်ဒုတိယပိုင်းအစမှာပဲအောင်တူကိုလူစားလေးဝင်ရောက်စေခဲ့ပါ යි ပွဲကစားတဲ့56မိနစ်မှာတော့အောင်တူစီကတစ်စီဆက်ပြီးနဲ့တံပြန်တိုက်စစ်ကနေဥတိုင်းထာနီအသေးခြေပါကိုပြန်လည်ရရှိခဲ့ပါ යි ပွဲကစားချိန်58မိနစ်မှာတော့ဘူရီယာယူနိုက်တက်အသင်းဥဆောင်ကိုထပ်မံရရှိခဲ့ပါ යි ပွဲကစားချိန်65မိနစ်မှာအောင်သူတို့အသင်းချေပါကိုပြန်လည်ရရှိခဲ့ပါ යි ပွဲကစားချိန်အတွင်းတရေကျနေကြရာကြောင့်အချိန်ပိုနှစ်ပိုင်းဆက်လက်ကစားသွားခဲ့ပြီးအနိုင်အရှုံးအဖြစ်မပေါ်ကြရာကြောင့်ပင်နယ်တီအဆုံးဖြတ်ခံယူခဲ့ပါ යි ။ဥတိုင်းထာနီအသွင်းကြီးကဟာပွဲကစားချိန်120မိနစ်ပြည့်ပြီးချိန်မှာပင်နယ်တီအသွင်းကောင်းတဲ့ကစားသမားဆိုပြီးအောင်သူနဲ့လူစားလေးကပင်နယ်တီလင်ကန်စီခဲ့ပါ යි ။ပင်နယ်တီအဆုံးဖြတ်မှာဥတိုင်းထာနီအသွင်းဟာပင်နယ်တီ၄ချိန်ကန်သွင်းရမှာတကိုးသာရရှိခဲ့ရာကြောင့်အဆိုပါပြန်ပွဲကနေထွက်ပါလာရပြီလည်းဖြစ်ပါ යි ကြီးစုအားပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි